င်္ဂလာပါရှင်။နှွေဦးသူရဲ့ကောင်းများအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။အခုလိုမျိုးဆက်အနာရှင်ကိုနိုင်ငံတဝန်းကအင်တိုင်းအားတိုင်းတွေကိုတော်လှန်နေကြတဲ့အချိန်မှာဒီနေရာဆောင်ကဏ္ဍဆောင်ကနေပြီးတော့တက်တက်ကြွကြွပါဝင်နေကြတဲ့ကျမတို့ရဲ့ပြည်သူတွေကိုကျေးဇူးတင်ဂုဏ်ပြုတဲ့အနေနဲ့ဒီစီစဉ်မှာဖော်ပြသွားဖို့ရှိပါတယ်။ဒီစီစဉ်ကတော့စီဒီအမ်မှာပါဝင်တဲ့သူတွေ၊မြေပြင်သပိတ်တွေမှာတက်တက်ကြွကြွပါဝင်နေတဲ့သူတွေ၊လက်နက်ကင်ပြီးတော့တိုက်ပွဲဝင်နေတဲ့သူတွေအပါအဝင်ကဏ္ဍဆောင်ကနေပြီးတော့စွန့်စားပါဝင်နေကြတဲ့ပြည်သူတွေအတွက်ရည်ရွယ်တာပါဒီတစ်ပတ်မှာတော့ကိုမျိုးမြင့်ကျော်ရဲ့တော်လန်ရေးခရီးစဉ်အကြောင်းကိုဝင်းမြပေးခြင်းပါတယ်သူကရင်တော့ကတော့ဓပုံစီယာတယောက်အနေနဲ့အသက်မွေးဝမ်းကြောင်းပြုခဲ့တယ်ဒါပေမဲ့လည်းအာနာသိမ့်ပြီးတဲ့နောက်အခုလက်ရှိအချိန်မှာဆိုရင်တော့လက်နက်ကင်တိုက်ပွဲဝင်ရင်းနဲ့စစ်အာဏာရှင်ကိုတော်လှန်နေပါပြီအခုလိုမျိုးစစ်တပ်ရဲ့လူမဆန်တဲ့လုပ်ရက်တွေကြောင့်ကင်မရာကင်တဲ့လက်ကနေတနက်ကင်နေရတဲ့ကိုမျိုးမြင့်ကျော်ရဲ့အကြောင်းကိုမေးမြန်းပြီးတော့တင်ဆက်ပေးခြင်းပါတယ်ရှင်အားလုံးမင်္ဂလာပါကျွန်တော်ကတော့မေးမြန်းကျော်ဖြစ်ပါတယ်အာနာမသိမ့်နေမှာကျွန်တော်ကရန်ကုန်မှာကင်မရာကင်ပြီးတော့အလူပညာခံပြီးရဲ့တပ်ပုံဆရာတယောက်ဖြစ်ပါတယ်။အာနာသိင်းပြီးရဲ့နောက်ပိုင်းမှာကျွန်တော်ကဒီကင်မရာမကင်တော့ဘဲနဲ့တနက်ကိုပြောင်းကင်ပြီးတော့အာနာရှင်တွေမောင်းထုတ်ဖို့တိုက်ဖြတ်ဖို့ကျွန်တော်စူးစမ်းနေတဲ့လူတယောက်ဖြစ်ပါတယသူရဲ့တော်လန်ရေးခရီးစဉ်အကြောင်းနဲ့ခန်းစားချက်အတွေးအမြင်ဒါတွေကရောဘယ်လိုရှိမလဲဆိုတာသိရအောင်ဆက်ပြီးတော့ကြည့်လိုက်ရအောင်ပါဟုတ်ကဲ့ပါဟိုအကူကဒီအရင်တုန်းကပေါ့နော်ဒီကင်မရာကင်နဲ့ဓာတ်ပုံဆရာတယောက်ဆိုတော့အကူရဲ့အဲ့ဒီတုန်းကနေ့စဉ်ဘဝအခြေအနေအသေးစိတ်လေးလည်းပြောပြပေးပါလားရှင်โอเคจนอายินน้องก็ตะปုံย้ายได้วิดีโอတွေလည်းย้ายတယ်ဗောနော်ဒီ model တွေจันเนี่ยကျွန်တော်ဒီ shoe cane တွေပါအဲ့လိုမျိုးလိုက်ย้ายတယ်ကျွန်တော်ဘောကจันเนี่ยအလုပ်နည်းနည်းပါးပါတော့ရှိတယ်ဒါပေမဲ့ကျွန်တော်ရဲ့ main အလုပ်ကတော့ဒီตะปုံย้ายတဲ့အလုပ်ပဲဗောနော်အဲ့ဒါပဲကျွန်တော်調査ပြီးတော့နေရာတစ်ခုရအောင်ကျွန်တော်ရဲ့အလုပ်အဆင်ပြေလောင်ကျွန်တော်စူးစားရပါတော့ကင်မရာဘက်ကိုမျက်လုံးနဲ့ကြည့်မယ်ခေါင်းလေးလေးနိုင်မယ်အဖေအရမ်းလေးနေရိုက်မယ် 1 2 3 OK ပါအခုဆိုလို့ရှင်ဒါကင်မရာကင်တဲ့လက်ကနေဒါတနက်ကင်တဲ့လက်ဖြစ်လာတယ်ပေါ့ဟိုဒီလိုမျိုးဒီလက်နက်ကင်တော်လန်တဲ့လမ်းဆိုတာကဒါအင်မတန်မှခက်ခဲတဲ့အလုပ်ပေါ့နော်ဟိုဒီလိုမျိုးခက်ခဲတဲ့လမ်းကိုရှောက်ဖို့အတွက်ဟိုဘလို့ခံယူချက်တွေနဲ့ဆုံးဖြတ်ချက်ချဖြစ်ခဲ့တာလဲဘလို့ဖြစ်လို့ဒီကိုခက်ခက်ခက်ခဲနဲ့လာလဲဆိုတော့ကျွန်တော်တို့လည်းအသက်ရွယ်ကလူငယ်ပိုင်းကိုကြော်ပြီးတော့လူလက်ပိုင်းနဲ့ရောက်တော့မယ်ပေါ့နော်ကိုယ့်ထက်ငယ်တဲ့ကလေးတွေကိုယ့်ထက်ပညာတတ်တဲ့လူငယ်တွေကျောင်းသားတွေအတွက်ဘာပဲဖြစ်ဖြစ်ကိုယ်ဒီအသက်ရွယ်ကဟိုရင်းသိရင်လည်းရင်းရမယ်ပေါ့နော်နောက်တဲ့မျိုးဆက်အတွက်နောက်ပြီးတော့ကျွန်တော်တို့အရင်ဟိုအဖေတွေအမေတွေအဖိုးတွေတော့လက်ထက်တော့ကလည်းအာနာရှင်ကိုကောင်းကောင်းမတော်လာနိုင်ခဲ့ဘူးမတွန်းလာနိုင်ခဲ့ဘူးဆိုတော့ဒါကျွန်တော်တို့အလက်မှာကျွန်တော်တို့သားသမီးကိုကျွန်တော်တို့အခုလက်ရှိနေတာတို့သူမေမယာအဲ့လိုမျိုးလူမဆန်တဲ့လုပ်ရက်တွေလောက်တာကိုညှိပြီးတော့ခံရတာတို့အဲ့လိုမျိုးကျွန်တော်တို့မျိုးနောက်မျိုးဆက်ကိုမခံစားသေးခြင်းအဲကြောင့်မလို့ဟိုဘာဖြစ်ဖြစ်ကျွန်တော်တို့မျိုးဆက်မှာသူတို့အပြတ်ချေမုန်းဖို့ဟိုလိုမယ်လို့ထင်လို့ကျွန်တော်ဒီလက်နဲ့ကင်နဲ့လမ်းစဉ်ကိုကျွန်တော်ရွေးလိုက်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါဟိုဒီတော့အခုလိုမျိုးလက်နဲ့ကင်တော်လန်နေတာကရောဒါဘယ်လောက်ကြာပြီလဲကျွန်တော်ကြာပြီဗျတော်တော်ကြာပြီအာနာသိမ့်ပြီးသိမ့်မကြာဘူးအဲ့မှာကျွန်တော်လဲဟိုမှာလဲလက်တွေလဲလွန်လွန်ဆိုတော့နေလို့လည်းမရတော့အဲကြောင့်ဟိုမှာလဲလောက်ရတာလဲအားမရတော့ဘူးပေါ့နော်လက်နဲ့လဲမရှိပါလဲမရှိတော့ရှင်းလာခုနလအဲ့လောက်ဖြစ်နေပြီဟုတ်ရှင်းလာလောက်ရှိပြီလဲဆိုတော့
ูดาจ่าเลยจ่าอยู่บ่เนาะทีเราก็เนเนี่ยดิชื่อแล้วตั้วไปแล้วไต่ปวยวนยาราမျိုးริยอชื่อนี่ล่ะဟုတ်ชื่อเลยเปียตะคาဟုတ်ชื่อแล้วตั้วกูเลยโหถ้าဆိုလို့ရှိရင်အဲ့ဒီชื่อแล้วตั้วပြီးတော့ဒီไต่ปวยวนเนี่ยအတွေ့အကြုံလေးကိုလည်းမျှဝေပြပါလားရှင့်ชีดันဆိုတာမျိုးကတော့ကျွန်တော်တို့ဒီရန်သူနဲ့အနည်းဆုံးနေရာမျိုးရောက်နေရဆိုတော့ကျွန်တော်တို့လည်းပထမရက်တွေတော့ကလည်းကျွန်တော်တို့နေတဲ့တရင်မှာပဲအဲ့လိုမျိုးတရင်အနီးနားတစ်ဝိုက်မှာပဲชีดันအဲ့လိုမျိုးအခြေအနေမကောင်းလို့ရင်ကင်းနေပါတယ်တော်တော်ဆောင်ပြီးတော့အဲ့လိုမျိုးလောက်ရတာရှိရဲဒါပေမဲ့ဟိုတကယ်ဖြစ်နေတဲ့နေရာကိုသွားရတဲ့ชีดันကြတော့ညဘက်အဲ့ဒီရောက်တော့ဘာလို့ဘယ်လိုပြောမလဲရန်သူနဲ့နီးနီးလေးပဲဟုတ်ပဲရောင်းနေရယ်အဲ့တော့ညဘက်ဆိုအဲကောင်းကောင်းစပြီးတော့ပထမဆုံးရောက်တဲ့ညတော့ဆိုစပြီးတော့အိတ်လို့မရအောင်ပခက်နဲ့အိတ်ရဆိုတော့လေလာလည်းနည်းနည်းတာနေရောလာရောင်နေပခက်တွေကမြင်နေရပါလဲညောင်းကရှိနေတော့အဲ့မှာလူခြေတန်းသွားနေသလိုလိုရေကအဲ့လိုမျိုးသွားနေသလိုလိုတခါလေမေးခနဲ့အဲ့လိုမျိုးအိတ်ပြောသွားတဲ့အခါကျလို့ရှိရင်အာငါပဲပခက်ပဲဓာတ်နဲ့လာထိုးမလားအဲ့လိုမျိုးပဲတွေးပြီးတော့ပဲနေပြီးတော့ဒါမှမဟုတ်အဆင်ပြေပါရဲ့ရလက်ကောင်းပါလို့ဟုတ်ကဲ့ပါဘလို့ပဲဖြစ်ဖြစ်ဒါအနေရများတဲ့ဒီရှိတန်းကိုသွားရတာဆိုတော့အဲ့တုန်းကလည်းစိတ်မလုံးကြုံမှုတွေကတော့အများကြီးပဲကြုံခဲ့မှာပဲပေါ့နော်ဟိုဒီပြီးတော့လို့ရှင်ဟိုတလောကညီမတိလိုက်သေးတယ်အကို6လောက်ကြိုးရတယ်ဆိုပြီးတော့အဲ့ဒါကရောဘလို့ဖြစ်တာလဲအခုရောပြန်ကောင်းပြီလားရှိတော့ဟုတ်ဟောနော်ခြေတန်းမှာသွားရင်တော့ကျွန်တော်အတွင်းကြီးကြီးသွားပါတော့6လောက်ကြိုးတာတော့မဟုတ်ဘူးဟော6လောက်တန်ရန်ရပါတော့ပေါ့နော်အဲ့မှာရှည်တန်းမှာပဲအာနောက်တန်းကိုပြန်လို့လည်းအဆင်မပြေဘူးအတော့အာတပတ်လောက်တော့အဲ့လိုမျိုးအနာခွဲပြီးတော့ရှည်တန်းမှာပဲတော်ထဲမှာပဲအဲ့လိုမျိုးဖြစ်တယ်လို့ပဲကုလိုက်ရတယ်အနာခွဲလိုက်ရတယ်ပေါ့နော်နောက်တန်းကိုပြန်ဖို့ကြတော့လည်းအဝေးကြီးပဲလေလမ်းလည်းလျှောက်လို့မရအောင်ကားနဲ့လည်းသွားလို့မရတဲ့နေရာဆိုတော့ဟုတ်ကဲ့ဟိုဒီလိုမျိုးဒီဆေးပစ္စည်းတွေမစုံလင်းတဲ့တော်ထဲမှာပေါ့နော်ဒီခြေတော့ခွဲတဲ့ထီတော်မှာဖြစ်ခဲ့ရတယ်ဆိုတော့ဟိုဘလို့အဆင်မပြေမှုတွေရှိခဲ့လဲအဆင်မပြေမှုကတော့အများကြီးပဲဗျဆေးလည်းမစုံနောက်ပြီးတော့ကျွန်တော်တို့အာတက်စိတ်မှာပါလာတာကလည်းဆေးမှုအဆင်မဟုတ်ဘူးဒီကကျွန်တော်တို့လူငယ်တည်းရပဲနည်းနည်းဆေးဝါသနာပါတဲ့လူတယောက်ကိုမက်တဲ့အနေနဲ့ခံလိုက်ပြီးတော့အဲ့တယောက်ကပဲသူလှုပ်ပေးရတာပေါ့နော်မသိရကြတော့လဲအာသူတဲ့နားလေတဲ့သူဖုံးဆက်ပြီးလမ်းမေးအဲ့လိုမျိုးပဲနေရတာပေါ့ဆေးတွေပါမပြေတော့တော့တော်တော်လေးတော့တိုင်ပတ်တယ်တော့ရဲ့လေးရဲ့လောက်ရှိရဲ့လမ်းလုံးကမလျှောက်လဲဟိုပေါင်နဲ့တင်မားနားမှာဆိုတော့လမ်းလျှောက်ကတိုင်ပတ်တယ်နောက်ပြီးတော့လဲဟိုဘာမှလည်းမရှိဘူးတခါလေအရက်ပြဲတွေပါရင်မရှိအဲ့လိုမျိုးဆိုတော့လေဟောတော်တော်အဆင်မပြေဘူးအခုတော့ပြောက်သွားပါပြီဟုတ်ဟုတ်ကဲ့ပါခုနအကိုဖြေသွားတဲ့ဇာကားနဲ့ပြန်ဆက်ရမယ်ဆိုလို့ရှိရင်ပေါ့နော်ဒီရန်ကုန်မှာလဲဒီနေလို့မရတော့ဘူးပေါ့အကိုဘက်ကဒါလှုပ်ရှားမှုတွေရှိတဲ့ခါကျတော့အဲ့တော့ဒီကိုရောက်လာတယ်ဆိုတော့ဒီတော်လန်ရဲ့အစောပိုင်းကာလတုန်းကဘလူပုံစံနဲ့ပါဝင်ခဲ့တာလေခုအခုအခြေအနေနဲ့ဆိုလို့ရှိရင်ပေါ့နော်ဘာရီများကွာခြားသွားပြီလေဒေါ်လန်ရေးအစောပိုင်းတော့ကျွန်တော်လည်းအစတည်းရတဲ့ဟာလေအရန်ကြီးဟိုဘလူပြောမလဲနိုင်ငံရေးကိုထက်တဲဝင်ဝင်လောက်ခဲ့တဲ့လူတယောက်မဟုတ်တဲ့တော့ကြောင့်မလို့အစအပိုင်းတော့အရန်ကြီးအဲ့လိုမျိုးအခုလိုမျိုးလက်နဲ့တွေကင်ပြီးတက်ရလိမ့်မယ်လို့တော့မမျောလင့်ခဲ့ဘူးပေါ့နော်ဒါပေမဲ့အခြေအနေကလောရင်းလောရင်းလောရင်းလောနဲ့ပို့ပို့ဆိုးလာတယ်ပြီးတော့လူကလည်းနာမည်ကလည်းထွက်အဲ့လိုတတင်းသားရဲတွေဘာရဲတွေပါတော့ဒီဟန်ကုံမာကဘလို့ပါနေလို့မရဘူးလေအားကြောင့်မလို့နောက်ပိုင်းကအချိန်လေးဆိုးလာအဆိုးလည်းဆိုးပစေလေတော့ဆိုးကြတော့ဆိုးမိသားစုလည်းဖြစ်ကျင်လို့ဖြစ်ဆိုပြီးအဲ့လိုမျိုးထွက်လာခဲ့ရပါတော့ဟုတ်ဟုတ်ကဲ့ပါအခုလိုမျိုးဒီတောထဲမှာလက်နဲ့ကင်ပြီးတော့တိုက်ပွဲဝင်နေတာလဲကြာလဲကြာပြီးဆိုတော့ဟိုအခက်ခဲတွေကလည်းအမျိုးဆုံးရှိမှာပဲကိုရဲဒီထဲမှာအကြီးမားဆုံးစိန်ခေါ်မှုကဟိုဘာများဖြစ်မလဲပေါ့အကြီးမားဆုံးစိန်ခေါ်မှုကအခုကျွန်တော်တို့အခန်းမှာလူများပြီးတော့ဘယ်လိုပြောမလဲတချို့ဟာလေတိတ်ပြီးတော့မပြေစုံတာပေါ့ဒါပေမဲ့မပြေစုံတဲ့ဟာတော့ရန်သူကိုချပြသလိုဖြစ်တာတော့မကောင်းဘူးပေါ့နော်ဒါပေမဲ့ပြည်သူတွေလည်းသိစေချင်တယ်သိပါလေဝိုင်းကူလို့ကအဆင်ပြေမှာဆိုတော့ကျွန်တော်လည်းမပြောချင်လဲဒါပြောရမှာဆိုတော့တချို့ခက်ခဲတာတော့ပင်မန်းတာပါညာကတော့ဗျာဟိုကျွန်တော်တို့ရန်ကုန်ကနေပြီးတော့တော်တဲ့ထွက်လာကြတယ်ဒါတွေကသုံးဖြတ်ပြီးသားလေတေးချင်းတော့တေးမှာဆိုတော့တေးရဲ့လူတွေရှိနေတာဆိုတော့အဲ့ဒါခက်ခဲတာကိုတော့တိတ်ပြီးတော့ခေါင်းနဲ့မထည့်ဘူးပင်မန်းတာတို့ဒုက္ခရောက်တာတို့အဲ့လိုမျိုးအဲကျမ်းမာရေးမကောင်းလို့ဈေးမဆုံးလို့ကိုပို့ပြီးတော့ခံစားရတာတို့ဘာလို့တို့ကတိတ်ပြီးတော့ခေါင်းနဲ့မထည့်ဘူး
ตะคุชิดาไอ้นี่จนเราดีสาวเวนี่เราก็แทบไม่เปียวยะดีโลอะเดละเนี่ยบาญาอะไรမျိုးปิปิสงสงเนี่ยဖြည့်ချင်တယ်ဖြည့်ရင်တော့ပို့ပြီးတော့ကောင်းမယ်ပေါ့เนาะမြန်မြန်ဆက်ဆန်းပို့ပြီးတော့ကျွန်တော်တို့အလုပ်ကိုလုံးရန်ကုန်မှာကျွန်တော်တို့ဒီလက်နဲ့မရှိတာတော့မှလက်နဲ့နဲ့လူကိုကျွန်တော်တို့ဒီလိုမျိုးလက်ပလာနဲ့ခံပြီးတော့ချခဲ့တာရှိရယ်အခုဗျာလက်နဲ့သာကျွန်တော်တို့ပေးလိုက်ဆန်းဟုတ်လားလက်လက်ကြီးပဲတော့ကျွန်တော်တို့ချခဲ့ရတယ်လက်နဲ့သာရလို့ဟာကြောက်ကိုမကြောက်ဘူးအဲ့လိုမျိုးဟုတ်အဓိကလိုချင်တာကျွန်တော်ဒီတိုက်ခိုက်လက်နဲ့တွေပဲအဲ့ထောက်ပံ့မှုပဲလိုချင်တယ်ဟုတ်โอเคပါဒီအကိုပြပြလို့ဒီအခက်ခဲတွေအများကြီးရယ်ဆိုတော့လည်းသိပြီးသွားပြီဟိုဒီအခက်ခဲတွေအပြင်ပေါ့နော်ဒီအဖက်ဖက်ကနေဝိုင်းပြီးတော့အခုဘုံမှာထိုးနှက်တာတွေလည်းရှိမှာပဲဟိုအဲ့လိုကြတော့ဟိုတခါတလေကြလို့ရှိရင်လက်လျှော့ပြီးတော့ဒီပြင်ကျင်တဲ့ခါတွေလည်းရှိမှာပဲပေါ့နော်ဟိုအဲ့လိုမျိုးအခြေအနေတွေရှိလာတဲ့ခါမှာဘလို့များစိတ်ကိုအာတင်ပြီးတော့ရှေ့ဆက်ခဲ့လဲအဲ့လိုမျိုးရှိရကျွန်တော်ဆိုလည်းဒီပထမဟုတ်စာတော့လည်းကျွန်တော်ဆဲတော့ကျွန်တော်လည်းမခံနိုင်ဘူးလေအဲ့လိုမျိုးကျွန်တော်ပြန်ပြီးတော့ဆဲတော့အဲ့လိုနာမည်လည်းတွင်သွားခဲ့မြစ်ကျော်တွေပါအဲ့လိုမျိုးဖြစ်သွားတယ်ဆိုတော့အဲ့ချိန်တော့လည်းအမှန်တမ်းပြောရရင်ဗျာဟိုလူပဲဗျာကျွန်တော်ဝိုင်းဆဲနေတော့နေပါတော့ဘယ်လိုပြောမှခံစားရတာပေါ့နော်ဒါပေမဲ့လည်းအဲ့ဒါလေကျွန်တော်ခေါင်းနဲ့ထည့်နေလို့မရဘူးလေကျွန်တော်ဒေါ်လာရေးလာလို့တာဟိုသူတို့ဆဲတာကိုကျွန်တော်လိုက်ပြီးတော့အဲ့ဒါကြီးလိုက်ဖြည့်ရှင်းပြီးတော့ဒေါ်သထွက်နေလို့လည်းကျွန်တော်အချိန်ကုန်တယ်အာခကြီးလည်းမရဘူးဆိုတော့အာလုံးစရာရှိရအောင်ပဲကျွန်တော်လုပ်တယ်ကျွန်တော်အခုနေစရောက်ပြီးနေနေတဲ့တိုင်ရင်းမှာကကျွန်တော်လုံးဝနာမည်ပြမရှိဘူးကျွန်တော်ကောင်းကောင်းမွန်မွန်နေတယ်အာကျွန်တော်လုံးနိုင်တဲ့ဘက်ကကျွန်တော်ကူညီတယ်တက်နိုင်တဲ့ဘက်ကကူညီတယ်ကျွန်တော်ဒီမှာစကားမှာရိတ်ခါရေးပါရင်မရှိဘူးဆိုကျွန်တော် Facebook အကောင့်ကနေပြီးတော့ကျွန်တော်အလူခံတဲ့ပို့တွေပါရင်ကျွန်တော်တင်ပေးရယ်အာကိုတက်နိုင်တဲ့ဘက်ကပေါ့နော်ဘာပဲဖြစ်ဖြစ်၄50စင်းရတော့လဲကျွန်တော်တို့အတွက်တရက်စာနှစ်ရက်စာတော့တင်စားလို့ရတာဟုတ်အဲ့ဒါပါโอเคပါအခုလိုမျိုးဒါကြီးမားလာတဲ့ကိစ္စကိုလှုပ်ဆောင်နေတဲ့အချိန်မှာဒီအသေးမွှားတွေကိုကောင်းနေမထည့်ဘဲနဲ့ဒီလိုမျိုးရှေ့ဆက်တယ်ဆိုတာသိရတော့လဲဝမ်းသာပါတယ်ဒီအခုအနေနဲ့အခုလိုမျိုးအာနာသိမ့်မှုအပေါ်မှာဟိုဘယ်လိုအမြင်ရှိလဲအာနာသိမ့်မှုအပေါ်မှာတော့ဘယ်လိုအမြင်ရှိလဲဆိုတာဘယ်လိုပြောရမလဲအုံနောက်မရှိလို့လှုပ်တယ်လို့ပဲကျွန်တော်ထင်တယ်ပေါ့နော်အာဒီအပြည့်မဲ့ပြည်သူတွေရှောက်ပြီးတော့တတ်တယ်ခလေးတွေလည်းတတ်တယ်ဗိုက်ကြီးတွေလည်းတတ်တယ်ဟုတ်ဟုတ်မဟုတ်ဟုတ်အဲ့လိုမျိုးမိရယ်ဆိုတဲ့ကမမမမန်ကနောက်မှာထောင်းအရင်ဆုံးသူတို့ထုတယ်ရိုက်တယ်အဲ့လိုမျိုးတငယ်ချင်းတွေထဲမှာလည်းအဲ့လိုမျိုးမိွားလို့အဖမ်းခံရတာရှိရဲသေွားရဲသေကြောရေးမှာသူတို့ရဲဆက်ဆက်တက်ပြီးတော့သေွားရဲកောင်တွေလည်းရှိရဲဆိုတော့ကျွန်တော်တို့လည်းနောက်ပိုင်းကမခံစားနိုင်တော့အခုနောက်ပိုင်းကဟိုဘယ်လိုပြောမလဲကျွန်တော်လက်သားချေချင်းနဲ့စိတ်တစ်ခုနဲ့ပဲကျွန်တော်အခုရှေ့ဆက်တယ်ဘယ်ဖွဲ့စည်းကိုပဲရောက်ရောက်ကျွန်တော်ဘယ်နေရာကိုပဲရောက်ရောက်တော်သူတို့လက်သားချေရကြတော့တော်ပြီကြောက်ကျင်နေတယ်ဟုတ်ကဲ့ပါဒီတော်လိုင်းရေးပေါ့နော်ဒီအောင်မြင်သွားပြီးတဲ့နောက်ဘာတွေဆက်လုပ်မယ်လို့စဉ်းစားထားလဲတော်လိုင်းရေးပြီးသွားရင်တော့ကျွန်တော်အခုလက်ရှိကင်နေတဲ့တနတ်ကိုကျွန်တော်လည်းမကင်ဘူးကျွန်တော်ပြန်ရောင်းမယ်ကျွန်တော်တို့ကအဓိကတနတ်ကင်ရင်လို့လည်းဒီထဲကိုလာခဲ့ရတယ်မဟုတ်ဘူးလူတက်ရှင်လို့လည်းလာခဲ့ရတယ်မဟုတ်ဘူးဒီမတရားကြီးလုံးတာကြီးကိုမခံနိုင်လို့လာပြီးတော့ကိုတယောက်ပါဝင်တတတအားဖြစ်တယ်ဆိုတော့စိတ်နဲ့ပဲလာခဲ့တာဗျအဲ့တော့ဟိုတော်လိုင်းပြီးသွားလို့ရှိရင်ကျွန်တော်ဒီလက်နဲ့ကိုင်းရမလို့ကျွန်တော်စစ်သားလည်းမလုပ်ရှင်ဘိုးလည်းမလုပ်ရှင်ဘာမှမလုပ်ရှင်ဝါသနာမပေါ့အဓိကတော်လိုင်းအမြန်ပြီးဖို့ပဲအာပြီးသွားတဲ့အခါကျလည်းဒီတနတ်မကင်အောင်ကျွန်တော်ရောင်းပြီးတော့ကျွန်တော်အရင်ကင်ခဲ့တဲ့ကျွန်တော်ကင်မရာပဲကျွန်တော်ပြန်ကင်မယ်ကျွန်တော်အိမ်မက်တွေရှိရဲအများကြီးနောက်ကျကုန်ပြီအခုဆိုကိုဗစ်တောင်းလည်းတစ်ခေါက်ဆိုတော့ကျွန်တော်မှလှုပ်ရှင်တဲ့အိမ်မက်တွေကအများကြီးရှိနောက်ဆုံးနေတဲ့ပြည်သူတွေကိုဘယ်လိုသတင်းစကားမျိုးများပါချင်သေးလဲနောက်ဆုံးနေတဲ့ပြည်သူတွေကိုဘယ်လိုသတင်းစကားပါချင်လဲဆိုတော့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့တချို့မေးကြရပြာဘာလို့တက်မလာသေးရလဲဘာလို့တက်မလာသေးရလဲတိုက်ပွဲဘာလို့ဝင်မလာသေးရလဲဆိုတော့ကျွန်တော်တို့မှာကဒီပြုပြင်စဲကာလတို့တိဆောင်စဲကာလတို့လက်နဲ့တက်ဆင်စဲကာလတို့အဲ့ဒါတွေရှိရပြာအဲ့အရာဒီကျွန်တော်လက်နဲ့မရှိဘဲနဲ့ကျွန်တော်တို့ကတက်တိုက်လို့မရဘူးဟိုတစ်ဖက်မှာလည်းဒီရန်ကျွန်တော်တို့ရဲ့ရန်သူတစ်ဖက်လူမှာလည်း
ตูรู้เล่นนักกันอะไรเนี่ยบางว่ามันเอร์เอาเลยตัวตูรู้เนี่ยจันนรู้เสียงเปียโพเสียงไพ่โพสุราจันนรู้แบบว่าที่เล่นเนี่ยเปียโซมัวลูเลยพี่เล่นเนี่ยสี่อะไรตามันแท้กันถ้าว่าอย่างน้องอานามได้ยังไงอะตอนนั้นเล่าเสียดายชีวิตเราอะกูว่าต้องเรียนอะไรอยู่ต้องเรียนอะไรเนี่ยสุดจันนรู้ด้วยกันที่สาวเสียแต่เส้นเสียกาลาคือยาวนี่เลยเส้นเราพี่เนี่ยบีบอ๋อเนาะดาวปีดูดีอันนี้เนี่ยโหสิ่งละสิ่งเนี่ยเสียบีบอ๋อป้าวเงินไปบ่เนาะดีแต่ช่วงโหแต่ไหนเนี่ยรู้เลยเลยดีจันนรู้ตอนดีตอนไหนเล่าเลยเนี่ยเยาว์เรียนโหมีเนี่ยดีดีได้มาสิเลยไอ้รู้เดียวก็เนี่ยแต่ไหนจะเล่าเลยบ่เนาะเท่าแป้งสิจันนรู้ตัวรู้มันเท่าแป้งจันนรู้บอกว่ารู้มาเยอะดีรู้ไม่ยาวจันนรู้มาประสบไม่ใช่รู้ไงคุณตอนได้ยาวนี่เลยดูตัวช่วยลุงเงียอ่ะมีอาชีพเด็ดเลยไอ้เราลุงเงียมากูไปเล่ากันจีบมาสัวไม่ใช่บีบ้าเนี่ยแบบมีโคจ้าได้ดูเรื่อยๆสัวบรรลุยอมเลยไอ้ยังยี่ตัวก็ตัวตัวช่วยเจ้าเลยตอนนั้นเวบีออกก็ตอนนั้นก็ไกลไหนเนี่ยวะเนาะตัวช่วยเจ้าเลยมาไกลไหนพนันเราตัวที่พนันเรามาอะไรมีเวบีออกมาสีไหนโอ้ใส่ทุกคู่เจ้าไม่เดียวยาวละจ้าละสัวดีแล้วเนี่ยจันนรุปีจะออกมาแต่เพื่อยันดูจันนรุตัวพี่ก็ตายมาพี่เลยไอ้เจ้ามึงรู้จันนรุสิ่งเล่าเสียเนี่ยสงสัยพี่ก็แต่ในตัวเราเลยป่าวเองคุณยี่เป้เนาะจันนรุรู้จันเนี่ยป่วยกับป่วยพี่ก็ลามาบ่เนาะอะไรบ้าง Tomorrow มิซิมาทีวีเนื้อตัวเอกามีอสิสิงานีที่ตัวเองจีมาจัดจ้วจ้วป่าวเองนี่เลยตัวเองก็ชอบพี่พี่ก็เต้นสับเป็นบ่าวดีซีซิงก็รออับปั้นตอกจานิเนี่ยในเช้าในคืนใดมาจนเสร็จไปตอนมาพิลุสามเหลี่ยมจิ้วบุไปขอเลยอาวะเลยน่าจะแบบที่เลือกใช่ไหมเปลี่ยนสูงจ้าไหมเนาะ